အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာအင်္ဂလန် Premier League ပွဲစဉ်ကတော့အခုဒါ Coronavirus လို့ခေါ်တဲ့ COVID ကြောင့်ပဲတော်တော်လေးကိုမထင်မပဲပွဲတွေတော်တော်လေးရွှေ့ထားတယ်။အဲ့ဒီထဲမှာကျွန်တော်တို့မျှော်လင့်လို့ရတယ်ဆက်လဲကန်နိုင်ပွဲရှိသလိုပြန်ကောင်းနိုင်မဲ့ပွဲတွေလည်းရှိတယ်အခုလောလောဆယ်တော့ Super Sunday မှာပေါ့ Everton နဲ့ Leicester City ရဲ့ပွဲရှိတယ် Wolverhampton Chelsea ရှိတယ် Newcastle Manchester City နဲ့ Tottenham Hotspur နဲ့ Liverpool ပွဲရှိတယ်အခုလောလောဆယ်မှာစိတ်ဖြစ်တဲ့ပွဲကဘယ်ပွဲမှတော့မသိဘူးတော်တော်များများကတော့ under review လုပ်နေရတယ်ဆိုတော့ Everton က Carlo Ancelotti အထွက် Rafa Benitez အဝင်မှာတဖြည်းဖြည်းနဲ့ struggle ဖြစ်နေတယ်ဒီပြ Rafa Benitez ကိုထုတ်မယ်မထုတ်ဘူးတစ်ဖက်က Ole Gunnar Solskjaer ကိုခန့်ပါလားတစ်ဖက်ကလည်း Wayne Rooney ကိုခန့်မလားဆိုတဲ့သတင်းတွေတောက်လျှောက်တက်နေတဲ့အချိန်မှာ Everton အသင်းရဲ့အလားအလာလေးစိုးနေတယ်တစ်ဖက်မှာ Leicester City ကလည်းသူ့ဒုက္ခနဲ့သူပဲခြေသမားတော့မဆိုးဘူးကစားတာကောင်းတယ်ဒါပေမဲ့ပြဿနာ Leicester ကလည်းပြီးခဲ့တဲ့ဂျာရက်တုန်းက Spurs နဲ့ကံမဲ့ပွဲကိုကိုဗစ်ကြောင့်ပွဲရွှေ့ထားတဲ့အတွက်သူတို့ကိုယ်တိုင်လည်းပွဲမကန်ထားရဘူးဒီဂျာရက်မှာ Leicester City အသင်းမှာလူဆုံပါတာတော့ပါမှာဒါပေမဲ့လက်ရှိနေထားရဒီပွဲကလည်းဖြစ်ဖို့မဖြစ်ဖို့မသေးကြပေမဲ့လက်ရှိခြေစွမ်းရကြည့်ရင်တော့ Leicester ကတော့ပိုကောင်းတယ် Everton ကတော့အမှန်တိုင်းပြောရင်ပြဒီနေ့ရာသီမှာမျော်လင့်ထားတဲ့ခြေစွမ်းမျိုးလုံးဝမရတဲ့အခြေအနေမျိုးပေါ့ဒါလက်ရှိနေထားရ Everton အသင်းနေနဲ့ပြီးခဲ့တဲ့ရာသီမှာ Leicester ကိုသူတို့ရဲ့ Goodison ဘက်မှာတင်ရင် Leicester City ရဲ့ King Power မှာနိုင်ထားလို့ Everton နဲ့ Leicester ကဒါပြီးခဲ့တဲ့ရာသီကျော်ဆိုရင်တော့ Leicester ကနှစ်ကြော့လုံးနိုင်ထားတယ်ဒါပေမဲ့လက်ရှိခြေစွမ်းရတော့ Leicester ပိုတည်ငြိမ်ဒါပေမဲ့ Leicester ကလည်းကျွန်တော်ပြောလို့ပေါ့အရန်ကြီးကောင်းတဲ့ performance မျိုးခြေစွမ်းမျိုးမရသေးဘူးပြီးခဲ့တဲ့တစ်နှစ်နဲ့ပြီးခဲ့တဲ့နှစ်ကခြေစွမ်းမျိုးမရတာတော့မှန်တယ်ဒါကြောင့်ဒီပွဲကအကျိတ်နဲ့ရှိနိုင်ပေမဲ့ကျွန်တော်တို့ဘယ်သူဘဝနိုင်မယ်ဆိုတော့ပြောဖို့တော့ခက်တယ်အဲ့ပွဲကကျွန်တော် UK မှာဆိုနေ့လေ12နာရီမြန်မာစံတော်ချိန်ညနေ6နာရီမှာကံပါပါပြီးတော့မှ Wolverhampton နဲ့ Chelsea တို့တော့ပုံမှန်တိုင်းကအဲ့လောက်ကြီးမခတ်ပေမဲ့ Wolf ကအခုတော်တော်လေးကောင်းလာတယ်ဟိုတနေ့က Liverpool နဲ့ကန်တဲ့ပွဲဆိုရင်ကြည့် Wolf ကွင်းမှာ Liverpool က Divo Origi ရဲ့နောက်ကျဂိုးနဲ့ပဲခက်ခဲနိုင်တဲ့အချိန်မှာ Wolf ကတကယ်ကစားပုံကောင်းတယ် Wolf ဆိုရင်ဒါပြီးခဲ့တဲ့ဂျာရက်တုန်းကလည်းသူတို့အနိုင်ကန်ထားတဲ့အတွက်ခြေစွမ်းပိုင်းကောင်းတယ်သူပြင် Bruno Lage ရဲ့အသင်းကတည်ငြိမ်မှုတွေရှိတယ်အခုချိန်ဒီလဲကစားပုံကောင်းတယ်ကစားရခက်စီတယ် Chelsea ကတော့အခုသူတို့ကိုယ်တိုင်ကအသင်းမှာယောဂကူးစက်ခံထားရတဲ့ကစားမတွေလည်းရှိတယ်သူတို့ကိုယ်တိုင်လည်း pressure တွေအများကြီးဖြစ်တဲ့အချိန်မှာအဓိကကွင်းလေကစားမအန်ဂိုလိုခန်တီပြန်နိုင်တော့ဘာမှပြောစရာမရှိဘူး Chelsea ဘလောက်ပဲဆိုးဝါကွင်းလေမှာထိန်းချောင်းပေးနိုင်တဲ့ကစားမတွေပါရင် Chelsea ကသူ့လို့သူ့လို့နိုင်တယ်လက်ရှိအနေထားရ Chelsea အတွက်ဒီပွဲကအရေးပါလို့ Chelsea အတွက်ဒူးဟိုတိုင်းဖြစ်နေတယ်အထူးသဖြင့် Manchester City ကခြေစွမ်းတည်ငြိမ်နဲ့ရှေ့ကနေပြေးနေတဲ့အချိန်မှာLiverpool တို့ Chelsea တို့ကအမှားယွင်းမရှိလိုက်နေရတဲ့အချိန်မှာ Chelsea တို့ကလည်းအမှားမခံဘူးကစားရမှာက Wolf ကွင်းဖြစ်တယ် Wolf ကွင်းမှာ Chelsea အနေနဲ့အကျိတ်နဲ့ကစားရနိုင်လားဆိုတဲ့မေးခွန်းကိုတော့ပြီးခဲ့တဲ့နှစ်က Wolf က Chelsea ကို Stamford Bridge မှာဂိုးမရှိသေးကန်ပြီးတော့သူတို့ကွင်းမှာ2ဂိုးတကူနဲ့နိုင်တယ်ဟိုတနှစ်တုန်းကတော့ Wolf ကို Chelsea ကအဝေးကွင်းမှာ9ဂိုး2ဂိုးနဲ့နိုင်ပြီးတော့သူတို့ရဲ့ Stamford Bridge မှာနိုင်တယ်ဆိုတော့နောက်ဆုံး4ပွဲမှာ Chelsea က2ပွဲနိုင်တပွဲတည် Wolf ကတပွဲနိုင်ထားတယ်ဟတ်တူဟတ်ရအရင်ကြီးမကွာဘူးဒါပေမဲ့ဒီနှစ်သင်းကြားမှာကစားပုံ quality player ကတော့ Chelsea မှာအပြည့်အဝရှိတယ်တခုပဲရှိတာပေါ့ Thomas Tuchel အသင်းနေနဲ့ပွဲပတ်မှုဒဏ်နေနောက်ကိုယ့်အသင်းမှာရှိတဲ့ကစားမတွေရဲ့ကူးဆက်ခံထားရတဲ့အခြေအနေဘယ်လောက်ထိပေါ်မူတည်ပြီးတော့ဒီပွဲကတော့အများကြီး effect ဖြစ်နိုင်တယ်လက်ရှိအနေထားရတော့ Wolf ကတိုက်စစ်ပိုင်းမှာ Raul Jimenez ကဒီပွဲပြန်ပါနိုင်မဲ့အတွက်တိုက်စစ်ပိုင်းကတော့ပြန်အားကောင်းလိုက်မယ် Chelsea အနေနဲ့ဘာတွေလုပ်ရမလဲဘယ်လိုပုံစံစွမ်းဆောင်မလဲနောက်လူဆုံပါလာနိုင်တဲ့သူတို့ကွင်းလယ်မှာတော့ဘယ်လောက်ထိတောင့်တင်းတယ်ဆိုအားလုံးသိထားပါလိမ့် Jorginho ရဲ့ Kanté ရဲ့တစ်ဖက်က Kovacic ရဲ့ကွင်းလယ်ပြောစရာမလိုတဲ့ကြောင့် Chelsea အနေနဲ့အဝေးကွင်းဖြစ်ပေမဲ့အကျိတ်နဲ့ကစားရနိုင်တဲ့ Chelsea တို့ပို့ပြီးတော့အခွင့်အရေးရှိတယ်အဲ့ပွဲကတော့ UK မှာနေ့လေ2နာရီကန်မယ်မြန်မာစံတော်ချိန်ည9နာရီခွဲပေါ့မြန်မာစံတော်ချိန်9:45မှာကန်မှာက Newcastle နဲ့ Manchester City St James's Park မှာကန်မှာဖြစ်တယ် Newcastle ကတော့အားလုံးသိထားတဲ့အတိုင်း Leicester City နဲ့ပွဲမှာလည်းဂိုးပြတ်ရှုံးလို့သူတို့တော်တော်လေးကိုဆူဆူဝါဝါဖြစ်နေတယ် Newcastle ရဲ့ပြဿနာဘာလဲဆိုကစားမတွေရဲ့အတိုင်းရလို့စိတ်ပြင်းပြမှုမရှိတာကစားမတွေရဲ့ခြေစွမ်းပိုင်းဟာတသက်မတည်းမှုတ်တယ်လို့အရန်ကိုအားနေတဲ့ခံစစ် Man City ကဘသူနဲ့ကန်ကအရန်ကောင်းတယ်သူတို့ရဲ့ခံစစ်တိုက်စစ်ကွင်းလေဘာမှပြောစရာမရှိဘူးခံစစ်မှာလည်းဂိုးတွေသွင်းနိုင်နေခံစစ်မှုတွေတိုက်စစ်ကလည်းဂိုးရလို့အဓိကကစားမတွေအနာပေးရင်တော့မှတောင့်တင်းတယ်ဒါပြီးခဲ့တဲ့ရာသီမှာ Manchester City က Newcastle ကိုနှစ်ကြော့လုံးနိုင်ခဲ့တယ်တစ်ကြော့တော့ကတော့ Newcastle ရဲ့ St James's Park မှာ2-2 တည်ကြတယ်ဒါပေမဲ့ဒီနှစ်သင်းကြားမှာကွာချက်ကြီးပါတယ်အထူးသဖြင့် Manchester
Manchester City ကကွင်းလယ်မှာ De Bruyne ပဲကစား Gundogan ပဲကစား Bernardo Silva ပဲကစား Rodri ပဲဖြစ်ဖြစ် Fernandinho တပတ်ကတောင်ပံမှာ Grealish Foden Gabriel Jesus Riyad Mahrez ကြိုက်တဲ့သူကစားအရန်ကောင်းတယ် City ရဲ့ပြဿနာကအရန်ကောင်းနေတဲ့အတွက်ကြောင့် Newcastle လုံးဝကိုမဖြစ်နိုင်ဘူးကန်ရမှာကအခု St James's Park ဖြစ်ပေမဲ့လည်း Newcastle အတွက်တည်ရဖို့တောင်မဖြစ်နိုင်ဘူး Manchester City ရဲ့ခြေစွမ်းပိုင်းကစားပုံစိတ်ဓာတ်ပိုင်းဆိုင်ရာနောက်ဖက် Guardiola ကလည်း Premier League မှာအမြန်ဆုံးပွဲပေါင်း209ပွဲနဲ့သွင်းဂိုး900တောင်ပြည့်ထားတယ်အခု Man City ကိုကြည့်လိုက်ပြန်နောက်ပိုင်းပွဲတွေမှာပြိုင်ဘက် Liverpool နဲ့ Chelsea တို့ရဲ့ goal difference တွေကိုသူကောင်းကောင်းဖြည့်ဖြတ်နိုင်ဖို့တက်နိုင်သမျှသူတို့ဂိုးများများသွင်းတဲ့အသင်းဖြစ်ဖို့သူတို့တောင်းလျှောက် push လုပ်နေတယ်အဲ့ချက်ကဒါ Newcastle အတွက်ခတ်လာတဲ့ပွဲပဲ Newcastle ရဲ့လက်ရှိခြေစွမ်းရတော့ City ကိုဘလို့မှမရှင်းနိုင်ဘူးနောက်ဆုံးပွဲကတော့ Tottenham နဲ့ Liverpool အမှန်တိုင်းပြောရင်ဒီပွဲက preview တာလောက်တာမသေးကြဘူးဘာကြောင့်လဲဆို Spurs ကိုယ်တိုင်က EPL 3ပွဲရှိပြီသူတို့ပွဲရွှေ့ထားတာတပွဲကတော့ဒါ EPL ကရာသီဥဆိုလို့ဘန်လီနဲ့ပွဲကိုရွှေ့ထားပေမဲ့ကျန်တဲ့ပွဲတွေအားလုံးဟာကိုဗစ်ကြောင့်တောက်လျှောက်ရွှေ့နေရတယ် Spurs အနေနဲ့ပြီးခဲ့တဲ့ Giant Leicester နဲ့ပွဲလည်းမကန်ရဘူးဆိုတော့ Spurs ကအခုဘလုံးပွဲမကန်ရတာပဲ3ပတ်လောက်ရှိတော့မယ်ဗျာအနည်းဆုံး2ပတ်ကျော်ပြီဆိုတော့ Spurs အသင်းကလည်းဒါဘလူးခြေသွမ်းရှိမလဲဆိုတော့တော်တော်လေးခမိုင်းရခက်တယ်ကစားမတွေကတော့ကြက်ခိုင်မှုပြေဝဖို့ထက်ကစားမတွေပွဲမကန်ရတဲ့အတွက် Liverpool တို့အများကြီး advantage ရတယ် Tottenham ကသူတို့ရဲ့အိမ်ကွင်းမှာ Chelsea ကိုဂိုးပြတ်ရှုံးတယ် Manchester United ကိုဂိုးပြတ်ရှုံးတယ်အဲ့မှတ်တမ်းတွေကတော့ဒါ Spurs အတွက်ကန်ဆိုးတာနောက်ကန်ရမှာက Liverpool တကယ်ခြေစွမ်းတည်ငြိမ်တဲ့အသင်းမျိုး Liverpool ဆိုတာက Spurs ကိုခုနောက်ပိုင်းမှာတောက်လျှောက်ရလက်ကောင်းတယ်ပြီးခဲ့တဲ့နှစ်ကဆိုရင် Liverpool က Spurs ကွင်းမှာ 3-1 နဲ့နိုင်တယ်အိမ်ကွင်းမှာ 2-1 နဲ့နိုင်တယ်ဟိုးတစ်နှစ်ကျော်ကဆိုရင် Spurs ကိုပဲ Liverpool က2ကြော့နိုင်ပြီးတော့တောက်လျှောက်ပွဲတွေမှာကြည့်လိုက်ရင် Spurs က Liverpool ကိုမနိုင်တဲ့လောက်ပဲဒါ Liverpool တို့ရဲ့ Spurs ဟာတော်တော်ကိုလွယ်ကူတဲ့ပွဲဖြစ်ပေမဲ့ Spurs အတွက်တော့ Liverpool ကတော်တော်လေးခက်ခဲတယ်ဒီအတွက်ကြောင့် Sadio Mane Mo Salah Roberto Firmino မပါနိုင်ပေမဲ့ Diego Jota Divo Origi နဲ့တိုက်စစ်ပိုင်းကအရန်ကောင်းသူ Liverpool ရဲ့လက်ရှိ rotate system ကလည်းသူတို့အတွက်အများကြီးအခွင့်အရေးရနိုင်တယ်ဆိုတော့ဒါကျွန်တော်တင်ငယ်ချင်းတယောက်နဲ့တောင်ပြောသေးတယ် Great ဆိုတဲ့တယောက်ပေါ့သူကဘာပြောလဲဆိုတော့ငါတို့အသင်းကားတဲ့အမှန်တိုင်းပြောငါအိုက်ပွဲလက်မှတ်ဝယ်ထားတယ်ပေါ့ဒါပေမဲ့တဲ့ငါသွားကြည့်တာကတဲ့ခက်လို့ပဲတဲ့ငါသွားကြည့်တာတဲ့စုစုပေါင်းနှစ်ပွဲကြည့်ပြီးသွားပြီပေါ့ဒီရာသီမှာ Chelsea နဲ့တပွဲသွားကြည့်တယ် 3-0 နဲ့ရှုံးနေတဲ့ဂိုးတော်မသွင်းနိုင်ဘူးတဲ့ Man United နဲ့ကန်တဲ့ပွဲကိုလည်း3ဂိုးပြတ်ရှုံးပြီးတော့ဂိုးတော်မသွင်းနိုင်တော့တဲ့ဒီပွဲကလက်မှတ်ဝယ်ထားတာကြောက်နေရတယ်သူတို့ပြောတယ်ဒါပေမဲ့အမှန်တိုင်းပြောရင်ဒီပွဲကခတ်ပါတယ်ဘာကြောင့်လဲဆိုတော့လက်ရှိ Liverpool ကစားပုံကစားအားခြေစွမ်းကတော်တော်ကိုတည်ငြိမ်တဲ့အတွက် Spurs အတွက်တော်တော်ကိုခတ်မင်းဒါပေမဲ့လည်းကျွန်တော်တို့အိမ်ကွင်းလည်းဖြစ်တယ်ဒါ Tottenham အနေနဲ့ Antonio Conte ဆိုတဲ့ထိပ်တန်းနီးပြတယောက်ကိုပိုင်ဆိုင်ထားတဲ့အတွက်ဘာမှမဆိုဖြစ်လာနိုင်နေဗျာ Klopp Antonio Conte head to head ကလည်းကျွန်တော်သိထားပြီးသားဒီအတွက်ကြောင့်ဒါ Tottenham အနေနဲ့အိမ်ကွင်းကန်ရမှာဖြစ်ပေမဲ့အသင်းကြီးပြီးဒါထိတ်ကတကယ်ကောင်းတဲ့ Liverpool ကိုဘယ်လိုရင်ဆိုင်မလဲပေါ့ Spurs အသင်းမှာ Giovanni Lo Celso ဆိုတော်တော်လေးတက်တာလာပြီချိုကစားမတွေလည်း injury ကပြန်ကောင်းလာတဲ့အတွက်ကြောင့် Tottenham ကတော့တော်တော်လေးတော့ okay နေပြီခတ်တာကပွဲမကစားရတဲ့အတွက်ကစားမတွေ fit မဖြစ်ပြီကိုပဲကျွန်တော်ဆက်ပြီးစောင့်ကြည့်ရမှာဆိုတော့ကျွန်တော်တို့ဒါဒီတစ်ပတ် Super Sunday မှာ Everton နဲ့ Leicester City ပွဲပါ UK စံတော်ချိန်နေ့လယ်12နာရီမြန်မာစံတော်ချိန်ည6နာရီခွဲမှာကံမယ်ပြီးတော့မှ Wolverhampton နဲ့ Chelsea က UK စံတော်ချိန်နေ့လယ်2နာရီမှာကံပြီးတော့မြန်မာစံတော်ချိန်ည9နာရီခွဲမှာကံမယ်ပြီးတော့နဲ့9နာရီ45မှာတော့ Newcastle နဲ့ Manchester City ရဲ့ပွဲကံမယ်ဒီပွဲကတော့ St James's Park မှာကံမယ် Newcastle အတွက်အမှန်တိုင်းပြောရင်စောင်းရည်စီကွက်အမြန်ဆုံးရောက်ပါစေလို့ဆုတောင်းရမယ့်အခြေအနေမျိုးဖြစ်တယ်လက်ရှိခြေစွမ်းရရောစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကစားပုံညီပြအရေးသွေးအားလုံးဟာ City ကိုလုံးဝမရှင်းနိုင်ဘူးဒီတဲ့ကြောင့် City ရှိကနေဘာမျော်လင့်မလဲတေးတမတ်ဆိုတဲ့ပို့ပြီးမျော်လင့်လို့မရလို့ City ကိုဘယ်လိုတုံ့ပြန်ကစားမလဲနောက်ဆုံးပွဲကတော့ Tottenham နဲ့ Liverpool ပေါ့အားလုံးသိထားတဲ့အတိုင်း Tottenham ကပွဲမကစားရပေမဲ့ Antonio Conte ဆိုတဲ့ညီပြအကြောင်း interesting ဖြစ်လို့ Klopp ရဲ့ Liverpool ရဲ့စွမ်းဆောင်ရည်လည်းအားလုံးသိထားတယ်ဆိုတော့ဒါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲ Super Sunday မှာကံမဲ့ကျွန်တော်တို့ပွဲပေါင်း၄ပွဲပေါ့ဗျာ၄ပွဲမှာဘယ်လိုရလဒ်မျိုးတွေထွက်မလဲဒီကြားထဲမှာလည်းအားလုံးကြိုပြီးအတိပေးထားချင်တာကမတော်တဆကိုဗစ်ကြောင့်ပွဲရွှေ့သွားတာရှိရင်လည်းပြည်သက်တွေအတွက်ဒါစိတ်ကောင်းစရာဖြစ်လို့ကျွန်တော်တို့ဘလုံးပြည်သက်တွေအတွက်ပါတကယ်ကိုနောက်ထပ်ပွဲစဉ်တွေဘယ်လောက်ရွှေ့မလဲဆိုတော့မသိတဲ့အတွက်ကြောင့်ကြိုတင်တင်ဆက်ထားတဲ့အကြောင်းလည်းဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပြည်သက်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်